မင်္ဂလာပါကျွန်တော်အခုပြမှာတော့ power dissipation ကို diode ပေါ့နော် diode တစ်လုံးကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ဆုံးရှုံးသွားတဲ့အပူစွမ်းရည်ပေါ့နော်အဲ့လောက်တွက်မှာပေါ့နော် diode မှာကျွန်တော်တို့ forward bias ရဲ့ rubber bias ဆိုပြီးရှိတယ် diode က electric current ကို forward bias မှာပဲပေးစီးတယ် rubber bias မှာပေးမစီးဘူးပေါ့နော်ဒီ diode မှာကျွန်တော်တို့ဒီ forward voltage ကြောင့်ပေါ့နော် electron တွေကရွေ့လာတယ်ဒီ electron တွေရွေ့လာတဲ့နှုန်းကိုကျွန်တော်တို့ forward current ကစီစဉ်ခြင်းကနေဆုံးဖြတ်ပေးရပေါ့နော်ဒါကဒီ diode ရဲ့ new rate ပေါ့နော်ဒီanode ဘက်ကနေကတ်တုပ်ဘက်စီးမယ်ဆိုရင်ဒါ forward bias ပေါ့နော်ကတ်တုပ်ကနေ anode ကိုစီးမယ်ဆိုတာ rubber bias ဒါပေမဲ့ rubber bias ကိုပေးမစီးဘူးပေါ့နော်အဲ့လိုကျွန်တော်တို့ forward voltage တော့ပေးတဲ့အချိန်မှာ electron တွေရွေ့လာတယ် electron တွေရဲ့ရွေ့လာတာကို forward current စီစဉ်ခြင်းကဆုံးဖြတ်ပေးတယ်အဲ့အချိန်မှာကျွန်တော်တို့ forward voltage တော့ဆိုတာဖြစ်ပေါ်တယ်ဒါရောမှာအသုံးပြုတဲ့ material လိုက်ပေါ့နော် silicon အသုံးပြုမှဆိုရင်ကျွန်တော်တို့ 0.7 volt ဒါ forward voltage တော့ပေါ့နော်ဂျာမနီအသုံးပြုဆို 0.3 volt တော့နော် forward voltage တော့ဒီ diode တစ်လုံးကိုအသုံးပြုတဲ့အချိန်မှာကျွန်တော်တို့ဆုံးရှုံးသွားတဲ့အပူစွမ်းကိုတွက်မယ်ဆိုရင်ကျွန်တော်တို့ VF into IF တော့နော်ဒါပုံသင်နည်းလေးပေါ့နော်ကျွန်တော်တို့ forward voltage တော့ရဲ့ forward current flow ရပေါ့နော်ကျွန်တော်အသုံးပြုတဲ့ material ကိုမူတည်ပြီးတော့ကျွန်တော်တို့ forward voltage တန်ဖိုးကိုသိပြီပေါ့နော်IF နော် forward current flow ကိုကျွန်တော်တို့ဘယ်လိုရမလဲပေါ့နော်ဒီမှာ simple circuit လေးဒါမှ diode ဒါ resistor အပေါ်ပေါ့ဒီ simple circuit လေးမှာကိုကျွန်တော်တို့ IF ပေါ့နော် forward current flow ရှာချင်တယ်ဆိုရင်အုံလို့ရ IS ကိုဘူးရရတယ်တက်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမိမိအသုံးပြုတဲ့ diode ပေါ်မူတည်ပြီးတော့သက်ဆိုင်တဲ့ data sheet မှာတွားကြည့်ပေါ့နော်သူ့ရဲ့ဒီ VF နဲ့ကျွန်တော် IF ကိုကျွန်တော်တို့ဖော်ပြပေးထားရပေါ့နော်သက်ဆိုင်တဲ့ data sheet မှာဖော်ပြပေးထားပြီးတော့ဖတ်လိုက်တဲ့အခါမှာကျွန်တော်တို့သိပြီဆိုရင်ဒီပုံသဏ္ဍာန်လေးတွေကိုထည့်ထုတ်လိုက်ရင် diode တစ်လုံးရဲ့အပူဆုံးရှုံးကိန်းကိုရပြီပေါ့နော်သူကforward voltage တော့ 0.7 volt ကိုကျွန်တော်ဒီ diode က short ချလိုက်တာပေါ့နော် short ချလိုက်တာအပူဖြစ်ဆုတ်ထုတ်ပလိုက်တာတကယ်တမ်းအပူဖြစ်ဆုတ်ထုတ်ပလိုက်တော့ဒါကကျွန်တော်တို့အပူဆုံးရှုံးကိန်းပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ power dissipation ကို diode ပေါ့နော် diode ရဲ့အပူဆုံးရှုံးကိန်းကိုရှာမယ်ဆိုရင်ကျွန်တော်တို့ဒီပုံသဏ္ဍာန်နဲ့ရှာရပါမယ်ဒါဆိုရင်ဒီသင်ခန်းစာကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်